Barcelona sore name go cha lai da ne Ronaldinho ne Messi ro lo kaza da ma ji bi a pyin name jo La Masia Academy go le mi yaung mi me so da a te cha be phit par de Messi Xavi Iniesta Puyol ro lo name jo kaza da ma re go mwe thop pe ga de Barcelona a tin ye La Masia Academy ga ni tru ye a kaung song academy myo sat thot lo mu go thain thain mo twet jo sa ni cha se be phit par de ဒီနေ့ဗီဒီယိုလေးမှာတော့ဘာစီလိုနာအသင်းဟာပါရီမီရှင်ဘောလုံးမော်ဆီယာလောင်းလေးတယောက်ကိုသူတို့ရဲ့အကယ်ဒမီကစားသမားတယောက်ဖြစ်လာစေဖို့အတွက်ဘယ်လိုကြိုးစားနေကြသလဲဆိုတာကိုဒီဗီဒီယိုလေးမှာတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဘာတလောကဖုတ်ဘောလီပေါင်းစုံရှန်နစ်ကာစီနိုတို့ကိုအွန်လိုင်းပေါ်မှာကစားခြင်းနဲ့ဆိုရင် Golden Dragon Football Agent ကိုတတိယလိုက်ပါအကောင့်အစ်ကိုငွေ2000ကျပ်ကစတင်ဖွင့်လှစ်နိုင်ပြီး unit အသွင်းထက်ကို24နိုင်ပြုလုပ်နိုင်ပါတယ်ဖွပြပေးထားတဲ့ဖုန်းနံပါတ်တွေကနေတစ်ဆင့်ညဆန်းစိတ်ချရတဲ့ Golden Dragon Football Agent ကိုဆက်သွင်းနိုင်ပါတယ်ဟုတ်ကဲ့ပါအဲ့ဒီဘောလုံးမော်ဆီယာလေးကတော့ Ara Hassini ပဲဖြစ်ပါတယ် Ara Hassini ကိုအီရန်နိုင်ငံမြောက်ပိုင်းမှာမွေးဖွားခဲ့ပြီးတော့ပင်ကိုပါရမီရှင်ကလေးတယောက်ဖြစ်တဲ့ Ara ကိုသူ့ရဲ့ဖခင်ကပဲဘောလုံးနဲ့ပတ်သက်တဲ့အခြေခံနီးစနစ်တွေကိုငယ်စဉ်ကတည်းကအနီးကတင်ကြားပေးခဲ့တာဖြစ်ပါတယ်ဘလုံးကစားရမှာထူးချွန်တဲ့အာရရဲ့ရှေ့ရေးအတွက်2019ခုနှစ်မှာမိဘတွေကအင်္ဂလန်နိုင်ငံလီဗာပူးမြို့ကိုပြောင်းရွှေ့ခဲ့ပါတယ်အာရကိုနမည်ကျော်ဘလုံးသမားတယောက်ဖြစ်လာစေဖို့အတွက်သူ့ရဲ့ဖခင်ဟာလီဗာပူးမြို့ကိုရောက်စမှာပဲ professional trainer တယောက်ကိုငှားပြီးတော့လက်ကျင့်စေခဲ့ပါတယ်အာရချင်းလေးဆိုရင်လည်းသူ့ကိုယ်တိုင်သူ့ရဲ့သားလေးအာရကိုထပ်မံလက်ကျင့်စေပါတယ်ပါရမီလေးပါလာတယ်လို့စူးစမ်းမှုလည်းမရောတဲ့အာရဟာကလေးတယောက်ဖြစ်ပေမဲ့ဘောလုံးစကေးတစ်ပေါက်ကတော့အရင်နဲ့မလိုက်အောင်ထူးချွန်တဲ့သူတယောက်ပဲဖြစ်ပါတယ်သူဖခင်ဟာအာရရဲ့ဘောလုံးစကေးပြောက်ွက်တွေကိုဗီဒီယိုလေးတွေရိုက်ပြီးတော့ဆိုရှယ်မီဒီယာတွေပေါ်မှာမျှဝေလေးရှိပါတယ်အဲ့ချက်ကပဲ RSC ကိုသတိမီဒီယာတွေထပ်မံလူပန်းစားလူပြောများလာစေခဲ့ပြီးတော့လက်ရှိအချိန်မှာပြည်သက်အခိုင်အမာရရှိထားခြင်းပဲဖြစ်ပါတယ်အာရဟစီနီကိုပိုပြီးလူသိများသွားစေတဲ့အဖြစ်အပျက်တစ်ခုကလည်းဖြစ်ပွားခဲ့ပါတယ်တရမအာရဟစီနီဟာဘာစီလိုနာအသင်းရဲ့နံပါတ်10အင်ဂျီကိုဝစ်ဆင်ပြီးတော့ဘိုက်စကယ်ကစ်ကန်ချက်နဲ့ဂိုးသွင်းပြနေတဲ့ဗီဒီယိုကလစ်လေးကို Twitter ပေါ်တင်ခဲ့ပါတယ်အာရစီကိုမျှော်လင့်မထားတဲ့ကံကောင်းခြင်းလက်ဆောင်လေးတစ်ခုရောက်ရှိလာခဲ့ပါတယ်ဒါကတော့သူ့ရဲ့ဗီဒီယိုလေးရဲ့အောက်မှာဘာစီလိုနာအသင်းရဲ့မှော်ဆရာလီယိုနယ်မက်ဆီကကွန်မန်းဝင်ရေးပေးထားတာပဲဖြစ်ပါတယ်အဲကိုထူးခြားတဲ့ပါရမီရှင်လေးပဲကလေးရေးမင်းအတွက်ဂုဏ်ယူတယ်ဆိုပြီးတော့မှတ်ချက်ဝင်ပေးခဲ့တာဖြစ်ပါတယ်လီယိုနယ်မက်ဆီရဲ့မှတ်ချက်ဟာအာရအတွက်တော့တကယ်ကိုပြောစရာတစ်ခုဖြစ်ခဲ့ပြီးတော့သူကလည်းသူ့ရင်ထဲကဆန္ဒကိုချက်ချင်းပဲမက်ဆီရဲ့မှတ်ချက်အောက်မှာကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်းဥလိုဘာစီလိုနာအသင်းမှာကစားခွင့်ရပြီးအကောင်းဆုံးကစားသမားတစ်ယောက်ဖြစ်လာဖို့ကကျွန်တော်ရဲ့အိမ်မက်ပါပဲဆိုပြီးတော့ပြန်လည်ပြောဆိုခဲ့ပါတယ်။အခုလိုမျိုးဖြစ်ရတွေအပြီးမှာအချို့သတင်းမီဒီယာတွေကတော့ဒါဟာဘာစီလိုနာအသင်းအနေနဲ့အဆိုပါကလေးငယ်ကိုသူ့ရဲ့လာမာစီယာအကယ်ဒမီကိုရောက်ရှိလာစေဖို့အတွက်မက်ဆီရဲ့ကွန်မန်းကနေတဆင့်လမ်းစာတစ်ခုဖွင့်ပေးလိုက်တာဖြစ်ပြီးမကြာခင်အာရဟန်စီနီတယောက်လာမာစီယာအကယ်ဒမီကိုရောက်ရှိလာမယ်ဆိုပြီးတော့ဟော့ကင်းထုတ်နေခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့လေဘောလုံးမော်ဆီယာလောင်းလေးကိုလာမာစီယာအကယ်ဒမီစီခေါ်ယူဖို့ဆိုတာကလည်းထင်ထားသလောက်တော့လွယ်ကူတဲ့အရာမဟုတ်ပါဘူး။အာရက်ကိုခေါ်ယူခြင်းနေတဲ့တခြားထိပ်သီးအသင်းတွေလည်းရှိနေပါသေးတယ်။အာရက်ဟာအသက်6နှစ်ပဲရှိသေးပေမဲ့ဘောလုံးကိုကြမ်းကြမ်းကျင်ကျင်ကစားနိုင်တဲ့ဆိုတာကိုသူ့ရဲ့ဖခင်တင်ထားတဲ့ဗီဒီယိုဖိုင်တွေကလည်းတဆင့်သိရှိနိုင်ပါတယ်။ဒါကြောင့်ပဲအာရက်ကိုပရီးမီးယားလိထိပ်သီးတွေဖြစ်ကြတဲ့လီဗာပူးနဲ့မန်ယူအသင်းတို့ကလည်းသူတို့ရဲ့အကယ်ဒမီတွေမှာလာရောက်ကစားဖို့ကိုတရားဝင်ဖိတ်ခေါ်မှုတွေပြုလုပ်ခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့တခြားတစ်ဖက်မှာတော့အာရက်ဟစီနီရဲ့ဖခင်ကလည်းအာရက်ကဘောလုံးကစားပြီဆိုရင်ဘာစီလိုနာအသင်းရဲ့ဂျာစီကိုပဲအမြဲဝတ်ပြီးကစားတတ်တယ်ဆိုပြီးရုပ်သံတစ်ခုမှပြောကြားခဲ့ပူပါတယ်။ဒါအပြင်အာရက်ဟစီနီကကျွန်တော်ကြီးလာရင်ဘာစီလိုနာကဘာသမားတယောက်ပဲဖြစ်ချင်ပါတယ်။ကျွန်တော်ရဲ့အိမ်မက်ဟာလီယိုနယ်မက်ဆီလိုဘလုံးဒီအော်ဖရှင်တယောက်ဖြစ်ချင်တာပါဆိုပြီးတော့ရုပ်သံအင်တာဗျူးတိုင်းမှာဖြေဆိုလေးရှိပါတယ်။ဒါကြောင့်မက်ဆီခေလွန်လာမာစီယာအကယ်ဒမီကနေအာရက်ဟစီနီဆိုတဲ့ဘောလုံးမော်ဖီယာတယောက်အဖြစ်ဖန်တီးဖို့ဘာစီလိုနာအသင်းဘလိုမျိုးအထောက်အထားမလဲဆိုတာကတော့စိတ်ဝင်စားစရာကောင်းနေပါတယ်။ဒါအပြင်မက်ဆီကိုအားကျပြီးမက်ဆီလိုဘောလုံးမော်ဖီယာတယောက်ဖြစ်ချင်တဲ့အာရက်ဟစီနီကိုဘာစီလိုနာအသင်းအနေနဲ့တခြားအသင်းတွေထက်လက်ဦးမှုရယူပြီးသူတို့ရဲ့အကယ်ဒမီစီကိုရောက်အောင်ခေါ်ဆောင်သွားနိုင်မလားဆိုတာကလည်းစောင့်ကြည့်ရမှာပဲဖြစ်ပါတယ်။โอเคပါအခုလိုမျိုးစိတ်ဝင်စားစရာအကစားဗီဒီယိုတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ဘောမြမ Facebook page နဲ့ YouTube channel လေးကိုလည်း like and subscribe ပြုလုပ်ပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ